ဂျီရီရှာကိုလိုနီခေတ်ကလေးကပြဋ္ဌာန်းထားတဲ့ဧည့်သည်ဥပဒေကိုအခုထိမြန်မာနိုင်ငံမှာကျင့်သုံးနေတာဟာနိုင်ငံနဲ့နိုင်ငံသားတွေရဲ့ဂုဏ်သိက္ခာကိုထိပါနေတယ်လို့88မျိုးဆက်ចောင်းသားများအဖွဲ့ကဝေဖန်လိုက်ပါတယ်။ဧည့်သည်ရောအိမ်ရှင်မှာပြစ်မှုကျူးလွန်ခြင်းမရှိဘဲတန်တရားရှိသူတွေဖြစ်အစိုးရကဆက်ဆံနေတာဟာအကြီးအကျယ်လွဲချော်နေတဲ့ဂုဏ်သိက္ခာကျဆင်းမှုဖြစ်တယ်လို့ဥက္ကူကြီးကဆိုပါတယ်။အင်္ဂလိပ်ခေတ်ကကျွန်တော်တို့ဒီဘောမင်းပါတော်မူပြီးအင်္ဂလိပ်စာအုပ်ချုပ်တဲ့အချိန်မှာကိုလိုနီအစိုးရရဲ့လုံခြုံရေးအတွက်ပြဋ္ဌာန်းတာဒီဥပဒေအရအဲ့တော့အဲ့ဒီအချိန်ကပြဋ္ဌာန်းတာတောင်မှဒီဥပဒေကိုကျင့်သုံးမယ်ဆိုရင်ဒီသမရကဘယ်နေရာမှာကျင့်သုံးမယ်ဘယ်ကာလဘယ်လောက်ကျင့်သုံးမယ်ဆိုတာကိုသတ်မှတ်ရတယ်သတ်မှတ်ပြီးပြဋ္ဌာန်းရတယ်အခုကိုယ့်လူမျိုးနဲ့ကိုယ့်အစိုးရနဲ့ဖြစ်ကံမှာဓာကြီးကိုဘယ်လိုကိုယ့်ရဲ့လုံခြုံရေးအတွက်တော့ရှောက်အတုံးချလာလိုက်တာဟာကိုကိုပြည်သူကိုကိုအစိုးရကမယုံကြည်ဘူးလားဧည့်သည်ရောအင်ရှင်ရောဟာပြစ်မှုတစုံတရာကျူးလွန်နိုင်ွယ်ရာရှိတဲ့တန်တရားဖြစ်ွယ်ရှိသူများအဖြစ်နဲ့ဆက်ဆံခံရရတာပါလေဆိုတော့အဲ့ဒါဟာဒါကိုနိုင်ငံတော်နဲ့နိုင်ငံသားတွေရဲ့ဂုဏ်သိက္ခာပေါ်မှာထိပါစေတဲ့ဥပဒေလို့ကျွန်တော်တို့ယုံကြည်တဲ့အတွက်ကြောင့်ကျွန်တော်စာတမ်းမှာလည်းထည့်ပြခဲ့တယ်ဘယ်လောက်ကြူကြလဲဆိုတော့ကျွန်တော်နိုင်ငံသားထွက်သွားရင်နိုင်ငံသားမှာအဲစင်းမတိုင်ရဘူးဆိုလိုတာကနိုင်ငံသားကအစိုးရကမြန်မာနိုင်ငံသားတယောက်ကိုယုံတယ်ကိုယ့်နိုင်ငံကအစိုးရကကိုယ့်နိုင်ငံသားကိုမယုံဘူးဆိုတဲ့သဘောဟာဒါဟာနိုင်ငံသားတွေကိုဟလာဂုံသိက္ခာကိုအကြီးကျယ်ထိပါနေတယ်လို့ကျွန်တော်ကတော့ယုံကြည်တယ်ဒါကြောင့်မို့လို့ကျွန်တော်အတိအမဲ့ပြောခဲ့ပြီဗုဒ္ဓဂါယာမှာဘုံပေါက်ကွဲမှုပြီးရန်ကုန်မြို့အတွင်းလုံခြုံရေးနဲ့အေးစင်းတိုင်ကြခြင်းကိုတိုးမြင့်လှုပ်ဆောင်နေရတာဟာအဖြစ်လုပ်ငန်းတွေဖြစ်လိဖြစ်တာရှိတဲ့အတွက်ကြောင့်ဆောင်ရွက်နေရတာဖြစ်တယ်လို့ကျောက်တရားမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနကဆိုပါတယ်ဖြစ်လုပ်ငန်းတွေတော့တတိယပြင်ပြောတော့ပုံပွဲပစ္စည်းမျိုးပေါ့နော်ဒီလိုမျိုးပေါ့ကုမြူနိုင်ဘူးမလို့လူငွေနဲ့ပတ်သက်လို့မလို့လာတဲ့လုပ်ငန်းတွေလုံးမဲ့တူပြီးထူအောင်မှုမရှိစေချင်လို့ကျွန်တော်တို့ဒါလေးတွေကိုအားပေးပြီးလို့ဆိုပြီးတော့ပေါ့နော်ဒါရက်ကွက်ဟိုအင်းနေမှာပေါ့မရှိနေအောင်အော်ဒါကျွန်တော်တို့စီစစ်လို့ရအောင်ဆိုတော့လုပ်ငန်းတွေနဲ့လို့ဆိုပေးထားတာလည်းဖြစ်ပါတယ်ဒါကြာဒီထောင်ခဏချမယ်ဆိုတဲ့အပိုင်းကတော့ဒါဥပဒေမှချက်အရာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတီချာထုတ်ပြန်ထားတာလို့မဟုတ်ပါဘူးဒါတော့ဥပဒေပြဋ္ဌာန်းပြီးနောက်ပိုင်းတစ်သက်တည်းအာဏာတည်ရတဲ့အစ်စာဖြစ်ပါတယ်အဲ့ဈေးမတိုင်ဘူးဆိုရင်ပုံမှန်29ရာဒံငွေ 9,000 နဲ့1900ချမှတ်မှာဖြစ်ပြီးအခုချိန်ထိဆက်လက်ကျင့်သုံးနေစေဖြစ်ပါတယ်ဒီချက်နဲ့ပတ်သက်ပြီးရန်ကုန်တိုင်းထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုအကြံကြီးဆက်သွယ်ခဲ့ပြီးမဲ့ဖြေဆိုဖို့ညှင်းဆန်ခဲ့ပါတယ်ကိုယ်နိုင်ငံအတွင်းကိုယ်နေထိုင်နေတာကိုအဲ့ဈေးတိုင်နေရတာဟာစိတ်ကတိကအောင်ဖြစ်ရပြီးအလုပ်ပုံတစ်ခုလိုဖြစ်နေတယ်လို့ရက်ကွက်နေပြည်သူတို့ကဆိုပါတယ်။အဲဈေးမတိုင်တာနဲ့ပတ်သက်ပြီးတော့မှ1900ချတာလို့ဒံကိုရိုက်တာလို့ဆိုတာကျွန်တော်တို့ပြည်သူလူထုတူလုံးဝမသိရအောင်ချေချေပြတ်တော့လည်းမကြည့်ကြဘူးတော့ဖက်လေဆော်တာလည်းမရှိပါဘူးဗျာ။ကျွန်တော်တို့မသိပါဘူးတာလေ။နောက်တစ်ချက်သူတို့ကအဲဈေးကိုအဓိကစစ်တာကတော့အကျန်းဖက်ဘာသာရေးအကျန်းဖက်တာလို့တခြားဖောက်ခွဲသမားတို့အဲ့ဒါကိုစစ်တယ်လို့ထင်ပါတယ်။ဘုရောကလုံးပုံလုံးနည်းနည်းလေးလွယ်နေတာလို့ကျွန်တော်တို့လူထုတင်ကနောက်ဆက်တယ်နဲ့ဖြစ်တာဗျာ။အဲဈေးမလို့ပဲကန်ရတာဗျာ။ကျင်းနိုင်မတိုင်ခြင်းရတိုင်သိခြင်းအဲ့တဲ့အချိန်သလွဲ့လာခြင်းလည်းလာမယ်ကျွန်တော်တော့မလို့အပ်ဘူးလို့ထင်ပါဒီအဲဒီကိစ္စကြီးမအဲဒီမရှိရင်ပြောပါဘာကျွန်တော်အဲ့ဒီအဲဒီတော့ကျွန်တော်များအားဆိုင်ပြီးပြောပါဥမာတယောက်ပြေဆုံးမိုးရေလို့နော်ဟိုကလက်စားမှုပဲပြောရေလို့အဲ့ဒါမျိုးလေးပြီးတော့အားဆိုင်လို့ပြောကောင်းပါတယ်ကျွန်တော်ထင်ပါတယ်စစ်ဆိုးရလက်ထက်လုံခြုံရေးအကြောင်းပြချက်နဲ့အဲဒီတိုင်ကြမှုကိုနှစ်ပေါင်းများစွာကျင့်သုံးလာခဲ့ပြီးအရသာအစိုးရတက်လာခြင်းအထိဆက်လက်ကျင့်သုံးနေစေဖြစ်ပါတယ်။